ကဲတင်းနေတာအားလုံးမင်္ဂလာပါဒီနေ့ဆရာရှင်းပြပေးမယ့်အကြောင်းလေးကတော့ input output အကြောင်းပဲဖြစ်ပါတယ်ဒီမှာ IO လို့ I/O လို့သုံးတဲ့အသုံးနှုန်းက anti log က computer log မှာအသုံးများတဲ့အသုံးနှုန်းမို့လို့အားလုံးသိအောင်လို့တမင်ထည့်သုံးလိုက်တာဖြစ်ပါတယ် input I က input ကိုကိုးစားပြုပြီးတော့ O က output ကိုကိုးစားပြုတာဖြစ်ပါတယ်အဲ့တော့ input output ကိုအတူကောက် IO လို့သုံးထားတာဖြစ်ပါတယ်အဲ့ဒီမှာဆရာရှင်းပြခြင်းတဲ့အကြောင်းကဘာလဲဆိုတော့ကွန်ပျူတာတစ်လုံးမှာရှေ့တုန်းကဆရာရှင်းပြခဲ့သလို input တွေရှိတယ်အဲ့ဒီ input တွေကိုကွန်ပျူတာထဲမှာ store လုပ်မယ် store လုပ်ပြီးသွားလို့ရှိရင် processing လုပ်မယ် processing လုပ်ပြီးသွားလို့ရှိရင်ဒီ output တွေကို store လုပ်ထားပြီးတော့လိုတဲ့ချိန်မှာအပြင်ကိုထုတ်ပေးမယ်အဲ့တော့ input ကဘယ်လိုအမျိုးအစားတွေရှိလဲဒီ output ကဘယ်လိုအမျိုးအစားတွေရှိလဲအရင်တော့ဆရာတို့ဒီ pattern လေးတွေခလုတ်နှိပ်ပြီးတော့ input ပေးတယ်ဒီ tab pattern လေးကိုထိပြီးတော့ဆရာတို့က input ပေးတယ်ဒီ output ကတော့အသုံးများဆုံးကတော့ LED ကိုသုံးပြီး output ထုတ်တယ်အခုဆိုရင်ဒီ pin တွေကနေပြီးတော့ဆရာတို့ volt တွေထုတ်ပေးတယ် output ထုတ်ပေးတယ်အဲ့တော့တကယ် input output ကပစ္စည်းတွေသာအများကြီးကွဲနေတာအမျိုးအစားနှစ်ခုပဲရှိ input မှာလည်းနှစ်ခုပဲရှိတယ်ဒီ output မှာလည်းနှစ်ခုပဲရှိအဲ့နှစ်ခုကတော့ဒီပုံမှာပြထားတဲ့အတိုင်းပဲ digital input တွေရှိမယ် analog input တွေရှိမယ် output ကလည်းထိုနည်း၎င်းပဲ digital output ရှိမယ် analog output ဆိုပြီးတော့ရှိမယ်အဲ့တော့ analog ဆိုတာဘာလဲ digital ဆိုတာဘာလဲ digital ဆိုတာအဖွင့်ပိတ်ဖြစ်တဲ့ဟာကိုပြောတာပဲ0ဖြစ်ရင်ဖြစ်မယ် volt တစ်ခုဖြစ်ရင်ဖြစ်မယ်အဲ့တော့ဒီလို system တွေမှာဆိုရင်3 volt ဒါမှမဟုတ်လို့ရှိရင်5 volt အဲ့ဒါက on တာ0 volt က off အဲ့ဒီ on နဲ့ off ကို0နဲ့1လို့ခေါ်နေတာဖြစ်တယ် true နဲ့ false လို့လည်းခေါ်တယ် high နဲ့ low လို့လည်းခေါ်တယ်နောက်ပြီးလို့ရှိရင်0နဲ့1လို့လည်းခေါ်တယ်ဘယ်လိုပဲခေါ်အတူတူပဲအဓိကကတော့အဖွင့်နဲ့အပိတ်ပဲဖြစ်နေတဲ့ input တွေ output ကလည်းအဲ့လိုပဲ digital output ဆိုရင်အဖွင့်နဲ့အပိတ်ပဲရှိတယ်မီလုံးလေးကိုဖွင့်ထားမယ်ပြန်ပိတ်မယ်ဒါပဲအဲ့ဒီကောင်ကတော့ရှင်းတယ်အဲ့တော့ input ကိုဖတ်မယ်ဆိုလို့ရှိရင်0ဒါမှမဟုတ်ရင်1ရမယ်ဒီ output ကိုရေးမယ်ဆိုရင်လည်း0ဒါမှမဟုတ်ရင်1ရေးပေးလိုက်ရုံပဲ analog input ကတော့ဘာတွေလဲ analog input ဆိုတာကတော့အပြင်မှာတကယ်ရှိနေတဲ့အပူချိန်တွေစိုထိုင်းစားတွေအလင်းရောင်တွေအလင်းပြင်းအားတွေ pressure တွေဖိအားတွေဘာတွေပဲတိုင်းလိုက်လို့ရသမျှအားလုံးက analog သဘောတဘာဝတွေရှိအဲ့ဒီ analog သဘောတဘာဝတွေတန်ဖိုးတွေကအချိန်နဲ့လိုက်ပြီးတော့ပြောင်းလဲနေတယ်အဆက်မပြတ်ဖြစ်ပြီးပြောင်းလဲနေတယ်သူကရိုးရိုးအဖွင့်ပိတ်မြမဟုတ်ဘူးအဲ့လို analog တန်ဖိုးတွေကိုဖတ်လို့ရအောင်တချို့ပင်တွေကိုဖန်တီးပေးထားတယ်ဒီကွန်ပျူတာလေးကိုတိဆောက်ထားတယ်တချို့ပင်တွေက analog တန်ဖိုးတွေဖတ်လို့ရအောင်အဲ့ analog တန်ဖိုးတွေဖတ်လို့ရတဲ့ပင်တွေကိုအဲ့ဒီ sensor နဲ့ချိတ်ပေးလိုက်မယ်ဆိုလို့ရှိရင်အဲ့ analog value တွေကိုလှမ်းဖတ်လို့ရအဲ့ value တွေက0ကနေပြီးတော့255ကြာဖြစ်မယ်သူ့ရဲ့ sensor ရဲ့ဒီဖတ်နိုင်တဲ့စွမ်းရည်ပေါ်မှာမူတည်ပြီးတော့တန်ဖိုးတွေကွဲသွားလိမ့်အဲ့ဒါတွေကတော့ sensor တွေအကြောင်းအသေးသေးကြည့်တဲ့အချိန်ကျရင်သဘောပေါက်သွားလိမ့်မယ်ဆိုချင်တာက sensor တစ်ခုကပွင့်နေလား on off ပဲလားဆိုတဲ့ဟာကိုစမ်းလို့ရတယ်တချို့ sensor တွေက0နဲ့1ပဲပေးတယ်အဲ့တော့ရှင်းတယ်အဲ့ sensor တွေကအဲ့ sensor တွေမှာများသောအားဖြင့်6တော့3ချောင်းပါမယ် power နဲ့ ground ပေးပြီးတော့ကျန်တဲ့တပင်က sensor ပင်အဲ့ sensor ပင်ကိုဒီပင်0 1 2တခုနဲ့ချိတ်လိုက်ပြီးတော့လှမ်းဖတ်လိုက်မယ်ဆိုလို့ရှိရင်ဒီ sensor ပင်မှာ on နေလို့ရှိရင်တန်ဖိုး1ရလိမ့်မယ် off နေလို့ရှိရင်တန်ဖိုး0ရလိမ့်မယ် on ရင်ဘာလုပ်မယ် off ရင်ဘာလုပ်မယ်ဆိုပြီးတော့ရေးရုံပဲ analog တန်ဖိုးတွေကြတော့အလင်းပြင်းအားတို့ခြားအရာတွေတို့တိုင်းလိုက်လို့ရှိရင်တန်ဖိုးတွေက value တွေနဲ့ထွက်လာ0ကနေပြီးတော့1024ကြားလည်းဖြစ်နိုင်တယ်ကျန်တဲ့
value တစ်ခုကိုလည်းဖြစ်နိုင်တယ်အဲ့ဒီ value တွေကိုဖတ်ပြီးတော့ဘယ်လောက်နဲ့ဘယ်လောက်ကြားဆိုရင်ဘာလုပ်မယ်ဘယ်လောက်နဲ့ဘယ်လောက်ကြားဆိုရင်ထားပါတော့ LED ထွန်းမယ်စသဖြင့်ဒါမျိုးတွေကိုရေးလို့ရတယ်နောက်ဒီသူ့ output ကိုပြန်ထုတ်ပေးတဲ့အချိန်မှာလည်း motor layer တို့မီးလုံးလင်းတာတို့ဒါတွေကိုဖွင့်ပိတ်ပြုတ်လုပ်ပေးခြင်းအပြင် motor ဆိုလဲသွားမယ်မီးလုံးဆိုရင်လင်းသွားမယ်အဲ့တော့ तू ကအဖွင့်ပိတ်ပဲပြုတ်လို့တာဖြစ်တော့ကြောင့် तू အများဆုံးထုတ်ပေးနိုင်တဲ့ volt ကတခါတည်းတန်းထွက်သွားမယ်3 volt ထုတ်ပေးနိုင်ရင်3 volt ထွက်သွားမယ်5 volt ထုတ်ပေးနိုင်တဲ့ system ဆိုရင်အထွက်5 volt ထွက်သွားမယ်အဲ့တော့ analog output ကိုထုတ်ပေးလို့ရနိုင်တဲ့အနေအထားတွေရှိတယ်တချို့ပင်တွေက analog output အနေနဲ့ထုတ်ပေးနိုင်တယ်ပင်တိုင်းတော့မရဘူးပေါ့အဲ့တော့ analog output အနေနဲ့ထုတ်ပေးတယ်ဆိုတာတကယ်တော့ analog အတုဖန်တီးပေးလိုက်တာ digital system ဆိုတာအဖွင့်ပိတ်ပဲသူကပြုလုပ်လို့ရတယ်ဒါကြောင့်မို့လို့သူ့မှာ analog ပုံစံလိုချင်တယ်ဆိုလို့ရှိရင် analog ဆိုတာ volt အနေအများဖန်တီးခြင်းအဲ့လို volt အနေအများဖန်တီးဖို့အတွက်ကြတော့ဘာလို့ဖို့လိုလဲဆိုတော့ volt ကိုတိုးလို့တော့မရဘူးရှော့လို့ရတယ်သူထုတ်ပေးနိုင်တဲ့ on off အနေနဲ့ထုတ်ပေးနိုင်တဲ့ voltage က3 volt 5 volt အနေထားနေပြီးတော့မှအဲ့တဲ့ပူရော့တဲ့ value ဖြစ်အောင်ဖန်တီးလို့ရတယ်အဲ့လိုဘလို့ဖန်တီးလဲဆိုတော့အဖွင့်ပိတ်နေပဲဖန်တီးတာစပိန်စီးသလိုပေါ့စပိန်စီးတဲ့အခါမှာအပြည့်နင်းလို့ရှိရင် speed အပြည့်နဲ့သွားမယ်အပြည့်မနင်းပဲနဲ့စဝိုင်းတစ်ပတ်အပြည့်မနင်းပဲနဲ့စဝိုင်းကိုနည်းနည်းပဲနင်းပြီးတော့ free ရိုက်မယ်တခါနည်းနည်းပြန်နေမယ် free ရိုက်မယ်နည်းနည်းပြန်နေ free ရိုက်မယ်ဆိုလို့ရှိရင်စပိန်ကအားလျော့သွားလိမ့်မယ်အဲ့တော့အရန်ကြီးနှေးွားလို့ရှိရင်လေ free ရိုက်တာအရန်နှေးွားလို့ရှိရင်လေစပိန်ကဆက်မသွားနိုင်တော့ဘူးအဲ့တော့စပိန်နဲ့သွားအောင်ညံရမယ် free လေးရိုက်ရမယ်ပေါ့အဲ့လိုစပိန်ကိုမနှင်းလိုက်ပြန်နှင်းလိုက်မနှင်းလိုက်ပြန်နှင်းလိုက်ပုံစံမျိုးနဲ့စပိန်ကိုအချိန်လျှော့သလိုမျိုးပဲဒီမှာလဲ volt ကိုပေးလိုက်မပေးလိုက်ပေးလိုက်မပေးလိုက်ပုံစံမျိုးနဲ့သူကပေးခြင်းအပြင် volt ကို short ချလိုက်တာ volt ကိုပေးထားတဲ့အချိန်လေးနဲ့ off ထားတဲ့အချိန်လေးနဲ့အချိုးပေါ်မူတည်ပြီး volt ကကျသွားလိမ့်မယ်အဲ့တော့ခက်နှင်းနေတာဖွင့်လိုက်ပိတ်လိုက်လို့မီးလုံးကြီးကဖွင့်လိုက်ပိတ်လိုက်ဖြစ်နေမှာအဲ့တော့ဘာလုပ်ပေးရလဲဆိုဒီကောင်ကိုမြန်မြန်ဖွင့်ပိတ်လုပ်ပေးရတဲ့အချိန်မှာ volt ကကျသွားပြီးတော့အယောင်အလင်းမှိန်ကိုထိန်းညှိပေးနိုင်အဲ့တော့အဲ့ဒါတွေက analog output ထုတ်ပေးတာပဲအဲ့တော့ analog input ဖတ်လို့ရှိရင် analog read နဲ့ဖတ်တယ် digital input ဆိုရင် digital read ဆိုတဲ့ကောင်နဲ့ဖတ်တယ် analog output ထုတ်မယ်ဆိုရင် analog write ဆိုတဲ့ကောင်နဲ့ရေးမယ် digital output ထုတ်တယ်ဆိုရင် digital write နဲ့ရေးမယ် digital ရတော့ရှင်းတယ်ဖတ်လို့ရှိရင်လည်း01ရမယ်ရေးလို့ရှိရင်01ထည့်ပေးရမယ် analog ကြတော့ဖတ်လို့ရှိရင်0ကနေပြီးတော့ something value တစ်ခုဝင်လာလိမ့်မယ်သူ output ကတော့output ကလည်းသူ့ကို value တစ်ခုထည့်ပေးရမယ်အဲ့တော့အဲ့ဒါလေးတွေကိုသုံးပြီးတော့မှဒီ sensor တွေကိုအရေးဖက်ပြုလုပ်တာဖြစ်တယ် sensor တွေကဖက်တဲ့အချိန်မှာ sensor ကဘာပေးလဲဆိုတာကိုကြည့်မယ်သူကရိုးရိုးပဲ on off ပဲဆိုလို့ရှိရင်တော့ရိုးရိုးရှင်းရှင်းပဲအဲ့ဒီပင်ကနေပြီးတော့ digital read သုံးပြီးတော့0လား1လားဖတ်ပြီး0ဆိုဘာလုပ်မယ်1ဆိုဘာလုပ်မယ်ဆိုပြီးတော့အသုံးချလိုက်ရုံပဲ analog sensor ဆိုလို့ရှိရင်တော့သူ့တန်ဖိုးအနည်းများကိုဖတ်လိုက်ပြီးတော့တန်ဖိုးဘယ်လောက်ဖြစ်ရင်ဘာလုပ်မယ်ဆိုပြီးတော့ရေးမယ် output ထုတ်ပေးတဲ့အချိန်မှာလည်းအဲ့လိုပဲအဖွင့်ပိတ်ပဲပြုလုပ်ရတဲ့ပစ္စည်းဆိုရင်တော့ရှင်းတယ်အဲ့ဒီပင်လေးကို digital write သုံးပြီးတော့10ပေးလိုက်ရုံပဲ1ပေးလိုက်ရင်ပွင့်သွားမယ်0ပေးလိုက်ရင်ပြန်ပိတ်သွားမယ် analog output ကြတော့သူ့ကို analog write နဲ့ရေးပေးပြီးတော့ကိုလိုချင်တဲ့ volt အားရအောင် adjust လုပ်ပြီးတော့ရေးပေးရမယ်အဲ့ဒါလေးတွေကိုဒီနောက်ပိုင်းမှာpractical နဲ့ပြပေးမှာဖြစ်တဲ့အတွက်ကြောင့်မရှင်းစရာတော့အကြောင်းမရှိဘူးအားလုံးဒီ sensor တွေအကုန်လုံးစမ်းပြီးသွားတဲ့အချိန်မှာဒါတွေကိုရိုးရိုးရှင်းရှင်းနဲ့လွယ်လွယ်လေးဆိုတာကိုသဘောပေါက်သွားလိမ့်မယ်အဲ့တော့ sensor data ဖတ်တာလေဘာမှမခက်ဘူးတစ်ကြောင်းတစ်ကြောင်းနဲ့ဖတ်တာပစ္စည်းတွေကိုလှမ်းပေါင်းတာလေဘာမှမခက်ဘူးအဲ့တော့အဲ့ဒါလေးတွေကလွယ်လွယ်လေးတွေပဲကဲဒီနေ့တော့ဒီလောက်ပဲအားလုံးကိုကျေးဇူးတင်ပါတယ်ဒီလောက်ဆိုရင်အနည်းငယ်တော့သဘောပေါက်သွားပြီလို့ထင်ပါတယ်အဲ့တော့ထုံးစံတိုင်းစာအုပ်ထဲမှာအသေးစိတ်ရေးမှတ်ထားဖို့တော့အကြံပြုပြသည်အားလုံးကိုကျေးဇူးတင်ပါတယ်